ကောတူးလေအုပ်ချုပ်နေမြေတက်မဟာငါအုပ်ချုပ်နေမြေတွဲလိုမြို့နယ်တွင်သို့ယနေ့မနက်9နာရီချိန်တွင်အုံတော်အထက်သို့အကြမ်းဖက်မြန်မာစစ်ကောင်စီပူးပေါင်းတပ်ဖွဲ့များက3စီးဖြင့်တက်သွားတယ်လို့တက်မဟာငါစစ်ရေးသတင်းရင်းမြစ်ကပြောပါတယ်။အကြမ်းဖက်မြန်မာစစ်ကောင်စီမြန်ကြီးငူမအုံတော်သို့ကူပြီးက3စီးတက်သွားပြီးအခုလည်းကူးနေတာရှိနေသေးတယ်။အခုပါတာကရင်နယ်ခြားဆောင်တပ်ဖွဲ့တစိမ့်တွေပဲပြောတာတော့ဗမာလိုပဲပြောကြတယ်။မြန်ကြီးငူဘက်ကနေလာတာမူးနေကြတယ်။လူလူထန်တောင်းစားတာရှိတဲ့အပြင်ရိုင်းဆိုင်တဲ့အပြုအမှုများနဲ့ပြောဆိုနေကြတယ်ထိုသတင်းရင်းမြစ်မှပြောဆိုပါသည်ကော့ဂရိတ်ဘက်သို့ထိုးစစ်ဆင်နေသည့်အောင်စရာစစ်ကြောင်းသည်ဇူလိုင်လနောက်ဆုံးပတ်မှပြန်ဆုပ်ပြီးနောက်ဖာပွန်ဘက်သို့စစ်ကြောင်းထိုးတက်အင်အားပို့ဆောင်ဖို့လည်းရှိနေတယ်လို့တော်လန်ရေးစစ်ဘက်ဆိုင်ရာတာဝန်ရှိသူထံမှသိရှိရသည်တောင်ငူခရိုင်ထန်းတပင်မြို့နယ်ဇရက်ကြီးမြို့အတွင်းရှိကျေးရွာများတွင်အကြမ်းဖက်ဗမာစစ်ကောင်စီတပ်များကဂိမ်းများချထား၍ကျေးရွာအချို့တွင်အင်အားရာနှင့်ချီကင်းလက်စစ်ဆေးမှုများပုံမှုလှုပ်ဆောင်လာကြောင်းဇရက်ကြီးဒေသသတင်းရင်းမြစ်အရသိရသည်ထန်းတပင်မြို့နယ်ဇရက်ကြီးဒေသတွင်ဖေဖော်ဝါရီလပိုင်းကမြို့ရင်းတိုက်ပွဲအကြီးအကျယ်ဖြစ်ပွားခဲ့ပြီးလေကြောင်းတိုက်ခိုက်မှုအများပြားခံခဲ့ရသဖြင့်စစ်ဘေးရှောင်တောင်နှင့်ချီတောင်ငူမြို့ပေါ်သို့ထွက်ပြေးကြရသည်ထန်းနပင်တောင်ငူလမ်းပိုင်းပေါ်အကြမ်းဖက်ဗမာစစ်တပ်ကိစ္စခန်းများမှလူငယ်များအဝင်ထွက်ပိုစစ်ချင်းဖမ်းဆီးချင်းတို့လုံဆောင်ကြခြင်းရှိသည်ဟုဒေသခံများကပြောသည်ထို့အတူပြီးခဲ့သည့်မေလပိုင်းကလည်းထန်းတပင်မြို့နယ်လေးမှိုင်ခြေဆိုင်အကြမ်းဖက်ဗမာစစ်ကောင်စီ၏ခြေလင်းတပ်ရင်းခလာရ39မှတပ်ဖွဲ့ဝင်များကအကြမ်းဖက်ဗမာတို့စခန်းရှိရာလမ်းပေါ်ဖျက်တမ်းသွားသည့်ဆိုင်ကယ်စီးနှင်းလာသူလူငယ်မျိုးသား2ဦးအားပြစ်ခတ်ဖမ်းဆီးသဖြင့်တဦးသေဆုံးပြီးဖမ်းဆီးနှိပ်စက်ခံလိုက်ရကြောင်းကရင်လူ့အခွင့်အရေးအဖွဲ့ကထုတ်ပြန်ချက်အရသိရသည်ကင်းမွန်ချုံချောင်းချဒိုးတန်းအစရှိသည့်ကျေးရွာများတွင်အကြမ်းဖက်ဗမာစစ်ကောင်စီတပ်ကဂိတ်ချခြင်းရွာတွင်းအင်အားသုံးလှည့်လေခြင်းတပ်ဆွဲနေထိုင်ခြင်းတို့ကိုစစ်ဘေးတန်းရှောင်ပြည်သူများပြန်လည်နေထိုင်မှုများလာသည့်ယခုနှစ်ဝက်အတွင်းပုံမှုလှုပ်ဆောင်လာသည့်အပြင်ဖမ်းဆီးခံရသူအချို့လည်းရှိနေသဖြင့်အသွားလာတည်ထားနေရသည်ဟုဒေသခံများကပြောသည်ဒိုရန်နှင့်ကင်းမွန်ချုံအုပ်စုအတွင်းတိုက်ပွဲဖြစ်၍အကြမ်းဖက်ဗမာစစ်ကောင်စီတပ်ရောက်ရှိနေမှုကြောင့်အချို့ရွာခံများမှာစိုးရိမ်ကြောက်လန့်သဖြင့်ဘေးလွရာဖုန်ကြီးကျောင်းသို့ယာယီတင်းဆောင်ရောက်ရှိလာသည်ဟုလည်းထိုကျောင်းတွင်သတင်းသုံးနေထိုင်သည့်တန်ဃာတော်တစ်ပါးကလည်းလူမှုကွန်ရက်စာမျက်နှာမှတဆင့်ဖော်ပြထားသည်ညာဘက်ဆိုဖုန်ကြီးကျောင်းဒါမှမဟုတ်အမျိုးအိမ်တွေမှာလိုက်အိတ်တဲ့အရင်ရက်ဒိုးရန်ရွာမှာဒီနေ့တော့ကင်းမွန်းချုံရွှေပကံဘက်မှာကင်းလာဆောင်တဲ့တနေကုန်မပြောင်းဘူးဇရက်ကြီးရွာလမ်းဘက်မှာလည်းကင်းတွေချထားတယ်ချောင်းချမှာဆိုလေညဘက်ရာနဲ့ချီပြီးကင်းလေသေးတယ်တချို့လမ်းသွားလမ်းလာဆိုင်ကယ်တွေကိုဆိုသူတို့သွားကျင်တဲ့နေရာလိုက်ပို့ခိုင်းတာမျိုးလုပ်တယ်ဟုအမိမဖော်လို့သည့်ဇရက်ကြီးမျိုးနေမျိုးသားတဦးကပြောသည်ဩဂုတ်လ9ရက်နေ့ကလည်းဒိုးရန်ရွာတွင်ရောက်ရှိနေသောအကြမ်းဖက်ဗမာစစ်ကောင်စီနှင့်တော်လန်ရေးတပ်ဖွဲ့အချို့တိုက်ပွဲဖြစ်ပွားပြီးအကြမ်းဖက်ဗမာစစ်ကောင်စီဘက်မှအသေးပြောက်ရှိခဲ့သဖြင့်ခင်မွန်းချုံကျေးရွာအုပ်စုဘက်သို့ပြောင်းရွှေ့တက်ဆွဲနေခြင်းဖြစ်နိုင်ကြောင်းလည်းဇရက်ကြီးနေခန့်အချို့ကသုံးသပ်သည်ကရင်အမျိုးသားအစည်းအရုံး KNU မှာတထုံတောင်ငူမြောင်လေးပင်ဗိထဝဲဖာဘုံဒူပလာယာဖန်အန်းစုစုပေါင်းခရိုင်ခုနှစ်ခုနဲ့တက်မဟာခုနှစ်ခုလို့ရှိပြီးစစ်ကောင်းဆောင်ပြောကြားသွားခဲ့တဲ့တက်မဟာတက်သုံးငါတို့ဟာနေပြည်တော်နဲ့အနီးဆက်ဆုံးနေရာမှာတည်ရှိကြတဲ့တက်မဟာတွေဖြစ်ကြပါတယ်ဒါအပြင်စစ်ကောင်းဆောင်ကသူ့ရဲ့မိန်ကွန်းထဲမှာကရင်မျိုးသားအစည်းအရုံး KNU ဟာတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ်ပြစ်ခတ်တိုက်ခိုက်မှုကိုလက်မှတ်ရေးထိုးထားတဲ့အဖွဲ့ဖြစ်ပေမဲ့သဘောတူချက်ကိုဖောက်ပြန်လာတာကိုတွေးရှိရတယ်လို့လည်းဆိုထားပါသေးတယ် KNU အနေနဲ့စစ်အာဏာရှင်ချုပ်ငြင်းရေးအတွက်မိမိတို့ရဲ့တပ်မဟာအလုံးအပါအဝင်တိုင်းရင်းသားလူမျိုးနဲ့တော်လှန်ရေးအဖွဲ့အစည်းတွေအလုံးစုပေါင်းပြီးတိုက်ခိုက်ချေမှုန်းသွားမယ်လို့ KNU ပြောခွင့်ရဘရိုစောကလည်းစည်းကပြောပါတယ်ပြစ်ခတ်တိုက်ခိုက်မှုရစဲရေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ခေါင်းထဲကိုမရှိတော့ဘူးပြောလို့ရတယ်ဘာကြောင့်လဲဆိုတော့ပြစ်ခတ်တိုက်ခိုက်မှုရစဲရေးပြက်ပြဲသွားပြီးဆိုတာလဲကျွန်တော်တို့ statement ထုတ်ပြန်ထားတာရှိတယ်တစ်ဖက်ကလည်းကြံတဲ့ KNU ခေါင်းဆောင်တွေကနေဒီပြစ်ခတ်တိုက်ခိုက်မှုရစဲရေးဆိုတာကစစ်ကောင်စီကြောင့်ဘာမှလုပ်လို့မရတော့ဘူးဆိုတာလဲကျွန်တော်တို့ပြောဆိုခဲ့ပြီးသားဖြစ်တယ်
KAU ပုံခရိုင်တက်မဟာငါပြောခွင့်ရသူပုံမူကြီးစောကလဲတို့ကလဲစစ်တောင်မြဝမ်းမှာ အာနာသိန်းစစ်ကောင်းဆောင်ပြအောင်နိုင်ကပြောဆိုခဲ့တာစစ်ကောင်းဆောင်ရဲ့ပြောဆိုချက်နဲ့ပတ်သက်လို့ကရင်မျိုးသားအစည်းအရုံး စစ်တပ်အားလုံးကိုကျွန်တော်တို့အဓိကထားတာအဲ့ဒါကြောင့်မို့ကျွန်တော်တို့တပ်မဟာတက်နဲ့တုံးမကဘူးတပ်မဟာအားလုံးကျန်တဲ့တိုင်းရင်းသားလူမျိုးအားလုံးကျန်တဲ့တော်လှန်ရေးအားလုံးစုပေါင်းပြီးတော့စစ်အာဏာရှင်ချုပ်ငြိမ်းဖို့ပဲအဓိကဆောင်ရွက်သွားမှာဖြစ်ပါတယ်လို့ဆိုပါတယ်တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ်နဲ့ပတ်သက်ပြီးပြည့်ပြည့်သွားပြီးဆိုတာ ကေအယူတက်မဟာ၆ထင်းချုံနယ်မြေဒူပလာယာခရိုင်ဝင်းရီမြို့နယ်ရှိအနန်းကွင်းတကွန်တိုင်းအကျန်းဖက်ဗမာစစ်ကောင်စီတပ်စခန်းများကိုမြေပြင်ထောက်ပို့လုဆောင်၍မရသည့်အတွက်လေရင်ဖြင့်သာရိတ်ခါပို့ဆောင်နေသည်ဟုမြေပြင်ရှိကရင်အမျိုးသားလူမျိုးရေးတပ်မတော်တာဝန်ရှိသူများကပြောသည်အဆိုပါအကျန်းဖက်ဗမာစစ်ကောင်စီ၏တပ်စခန်းများသည် ဤနိုတက်စခန်းများကိုကာကွယ်ထားရန်အနီးအနားကျေးရွာများသို့လက်နက်ကြီးဖြင့်မကြာခဏပစ်ခတ်နေသလိုကရင်မျိုးသားလူမျိုးရေးတပ်မတော်ပူးပေါင်းတပ်မှပြန်လည်ပစ်ခတ်ခြင်းများလည်းရှိကြောင်းသိရသည်ထို့ပြင်လက်ရှိအနန်းကွင်းနှင့်လွတ်ရှင်းကျေးရွာများတွင်အကျန်းဖက်ဗမာစစ်ကောင်စီတို့စခန်းချတပ်ဆွဲနေထိုင်ခြင်းရှိသည့်အတွက်ဒေသခံများလာနေချီရွာလုံးကျွတ်ထွက်ပြေးတိမ်းရှောင်နေရကလက်ရှိအချိန်ထိနေရမပြန့်နိုင်သေး
Camero, Buwang Dapwe Bama, Japia Beso, Daikai Tadi Adwa, Nana Kayan Yaka Miago, a Jampa Bama Sikong Siga, Li Yinpi, Tabo Song Lijin Pitihu, Nibin Shi, Kayan, Muda Lumiao Yi, Demero Seye Yen Yaka, Yakulu Biodi, Duru Lanshao Dala Lumiao, Ganele La Lumiao, Genoru Bagaro, Japia Song Tare, Erajao, Li Yin Tabo Neve, Duru Dong Nabido,ตุรุสแคนีนารีมาเลจโนรุเบกะมีเส้นเส้นสองทารีตะคาดลีนับเพียบเพียบแค่ไต้หมู่รอชีเลยอคู่ยับไปเนาะเพียบแค่ตาไต้ไม่ชีวูทาเบเม่ทาวโบเลียนวิการอยาวลาราชีเลยโอ้ก็งานยันนี้ก็นั่งกวนสิบอยู่ฮะนี่สิสแคนโดยี่ขาเนี่ยแล้วเนี่ยเคียนบาดีอัตโนยากูเลียนเนี่ยเนี่ยจริงใจลายยาวเพียบชาปูสองเบจินชีเดลู ทุนนี่เรื่องตะกงได้สิผิวกงสีอาจารย์เปิดมาสิสแคนด์ด้วยดูแล้วเนี่ยเคยยังยิ่งขาดทุนยาลายเอาปูสองปีจินสีจางมีเป็นสี่ตัวเองยิ่งมีกับเบียวดีอาจารย์เปิดมาสิกงสีเดียห์ดันฟิวซี่ยี่ทาวเวลันบายเปลี่ยนเลยสมุนไพรด้วยปีเกเรสุไลลาซาบีเตอเอ้าต้องยาโจเน่สิจางทุนเวียวลาระ ที่มีเนี่ยแต่ผิวสีเยี่ยนไปนี่ก็เจียวอะไรมาก็ยังมีตาลุ่มยาวยี่แต่ไม่รู้ปูวางจะดูเนี่ยอาจารย์เปิดมาสิกองสีเดียวนับภาษีเดมานีราจังที่ตาแข็งทองเนี่ยชีนี่ยังส่งขวาเต็งเสี่ยวเนี่ยเรื่อยลุเสี่ยวบิดูรีก็เปลี่ยวไปเลยปีเกเรยันนี่ก็เลยแต่ผิวสีเยี่ยนไปดีสีอะไรมั้งฉันเจียวอันนี้ได้ไปพิบวากเหรอ ไอ้ที่ได้ไปด้วยที่ตาแข็งหนูนั่นน่ะจีจีที่มันที่ใกล้เดียร์ยาชีเกวาร์เลยมึงกินเนี่ยมาปีเกเรสุไลน์ละละด้วยอาจารย์เปิดมาสิกองสีเย่นั่นน่ะจีจีแค่หมูจังที่ตาแข็งตรงทางทำเนี่ยนี่ยังส่งขวาเต็งเสี่ยวเกียร์วาร์เลยสิจังทูลาร์เลยอาจารย์เปิดมาสิกองสีเดียห์ไอ้ที่เล่นไม่ก็มองกันเนี่ยนิ่งส่งจีว่าที่ด้วยมาวิ่งเอาแต่สวยทาร์เลย
အကျန်းဖက်ပမာစစ်ကောင်စီတက်ဝင်ရောက်တဆွဲမှုကြောင့်တိုက်ပွဲတွေပြင်းထန်လာမှာကိုစိုးရိမ်နဲ့အတွက်မြင်းစုံစံပြနဲ့ဒုံဖီကျေးရွာတွေကဒေသခံထောင်နဲ့ချီနမိုင်းမျိုးပေါ်နဲ့ဘေးလူရနေရာကိုတင်းရှောင်နေကြရပါတယ်စစ်ရှောင်ဒေသခံတွေရဲ့ပြောပြချက်အရတင်းရှောင်လာသူတွေထဲမှာတကြီးပိုင်းကလေးနဲ့မျိုးသမီးတွေအများဆုံးပါဝင်ပြီးအမျိုးသားတချို့အိမ်ဆောင်အဖြစ်ကျန်ရစ်ခဲ့တယ်လို့သိရပါတ
တော်လန်ရေးတပ်ဖွဲ့တွေကလည်းလမ်းပိုင်းလုံခြုံရေးစစ်ဆေးရုံမှုတွေလှုပ်ဆောင်နေတယ်လို့ထိတွေ့တိုက်ပွဲဖြစ်ပွားမှုတွေလည်းရှိနေပါတယ်။